Michael, thank you for joining us. We really appreciate you giving your time and expertise. I'm going to talk to you all today about your self-worth. မိမိရဲ့တန်ဖိုးရှိခြင်းပေါ့နော်အကြောင်းပြောမှာဖြစ်ပါတယ် So first, I wanted to take a moment to introduce myself. ကိုရင်ဆုံးမိတ်ဆက်ပါရစေ My name is Michael, and I'm a therapist who lives in the United States. ဟောနာမည်ကတော့ Michael လို့ခေါ်တယ်အမေရိကမှာနေပြီးတော့ကျွန်တော်ဒီစိတ်ပိုင်းဆိုင်ရာပေါ့နော်ကိုပြီးတဲ့ဆရာတယောက်ပါ I live right in the middle in a small state called Kansas. Kansas ဆိုတဲ့အမေရိကန်ရဲ့ပေါ့နော်အလဲတက်တဲ့လောက်မှာရှိတဲ့မြို့မှာနေပါတယ် I always like to talk about this. I had a chance to visit Myanmar in 2016. 2016မှာမြန်မာပြည်လာခွင့်ရတယ်အဲ့ဒါခဏခဏကျွန်တော်ပြောတာဖြစ်တယ်ဗျ And I really loved getting to see the landscapes and meet all the awesome people there. အမတန်မှပြောမယ်သဘောကောင်းတဲ့လူတွေပြီးတော့ဒီမီနီယာဒီတာကြည့်ရတာအမတန်မှတက်ခဲ့ပါတယ် So my goals for this presentation are first to help you understand what self-worth is. ကျွန်တော်ဒီနေ့ပြောသွားမယ့်အရာကတော့မိမိကိုယ်ကိုမိမိရဲ့တန်ဖိုးပေါ့နော်ကျွန်တော်ပို့ပြီးတော့နားလည်ချင်းဆိုတဲ့အရာကိုပထမဆုံးပြောချင်တယ် And I'm going to talk about some ways that you can increase your self-worth. မိမိရဲ့တန်ဖိုးကိုဘယ်လိုမြင့်တင်ရမလဲဆိုတဲ့အရာကိုလည်းပြောမယ် And then also want to share how I personally have increased my self-worth. တော့ကိုဟာနဲ့ကိုလည်းပဲပေါ့နော်မိမိရဲ့တန်ဖိုးကိုဘယ်လိုမြင့်တင်အောင်ဒုတက်အောင်လုပ်ရမလဲဆိုတဲ့အကြောင်းအရာတွေပြောသွားမှာဖြစ်ပါတယ် So to start out with, self-worth is the amount that you feel confident, valuable, and worthy of respect. တော့မိမိရဲ့တန်ဖိုးဆိုတဲ့အခါမှာကိုယ့်ကိုယ်ကိုဘယ်လောက်ပေါ့နော်စိတ်ချမှုယုံကြည်မှုပြီးတော့ respect ပေါ့နော်ကိုယ့်အနေနဲ့ကိုယ်ဂုဏ်သိက္ခာဘယ်လောက်ရှိတယ်လဲဆိုတာခံစားမှုဖြစ်ပါတယ် Self-worth is the way you feel about yourself, whether you feel good about yourself or bad about yourself. မိမိကိုယ်ကိုယူဆချက်မိမိကိုယ်ကိုမြင်ချင်းပေါ့နော်ကောင်းသလားဆိုးသလားနှစ်ခုစလုံးပါပါတယ် And our self-worth can affect the way we think, feel, and relate to others. တော့မိမိကိုယ်ကိုတန်ဖိုးထားခြင်းတွေကျွန်တော်ဘယ်လိုခံစားတယ်လဲဘာတွေတွေးခေါ်တယ်လဲပြီးတော့သူတစ်ပါးတည်းနဲ့ဘယ်လိုပေါင်းသင်းဆက်ဆံလဲဆိုတဲ့အရာကိုအကုန်လုံးရှင်းသွားတာဖြစ်တယ် So many things can affect the way we feel about ourselves. ကိုဘယ်လိုထင်မှတ်တယ်လဲဘာလို့ယူဆတယ်လဲဆိုတာအများကြီးကျွန်တော်တို့ကိုထိခိုက်မှုဖြစ်စေနိုင်တယ် A lot of times our friends and family can affect the way or can affect our self-worth. မိမိယူဆခြင်းကိုဘေးပတ်ဝန်းကျင်မှာရှိတဲ့မိသားစုအတိုင်းဝဲကပေါ့နော်ဘယ်လိုပြောမလဲထိခိုက်စေနိုင်တယ်ဒါမှမဟုတ်လွှမ်းမိုးနိုင်တယ် Even the things happening in the world around us can affect our self-worth. ဖြစ်ပြနေတဲ့အရာဒီအားလုံးကလည်းမိမိရဲ့တန်ဖိုးကိုယ့်ကိုယ်ကိုခံစားချက်ကိုအများကြီးထိခိုက်နိုင်တယ် It's really common for people to sometimes not feel very good about themselves. လူတိုင်းနေပါပေါ့နော်ကိုယ့်ကိုယ်ကိုတိတ်မကောင်းဘူးလို့ခံစားတာကဒါပုံမှန်ပါပဲခဏခဏဖြစ်ပါတယ် And when we don't feel good about ourselves, it can make us feel really sad or nervous. မိမိကိုယ်ကိုတိတ်ဘယ်လိုပြောမလဲတန်ဖိုးမရှိဘူးလို့ခံစားတဲ့အခါမှာတခါတလေပေါ့နော်ကြောက်ရွံ့ခြင်းဒါမှမဟုတ်အားငယ်ခြင်းကိုဖြစ်စေတတ်တယ် We can feel really lonely. ဒါဒီကြံစံတို့ဖြစ်သွားတယ် And it can lead to addiction. ဒါဒီပေါ့နော်တခြားအရာတစ်ခုခုကိုဆွဲလန်းခြင်းကိုဖြစ်စေနိုင်တယ် And it can lead to conflict with our loved ones. We may fight with the people that we love. ဒါလေဒါကပေါ့နော်သူတစ်ပါးတည်းပြိပခဖြစ်စေနိုင်တယ်ကိုချစ်တဲ့သူဒီနဲ့လည်းပဲပေါ့နော်တခါတလေရန်မျိုးအစိမပြေမှုများဖြစ်စေတတ်တယ် So as you can see,
it's really important to have feelings of high self-worth, to have good mental health and healthy relationships. အဲ့ဒါကြောင့်ပေါ့နော်ဆိုမိမိကိုယ်ကိုမိမိရဲ့တန်ဖိုးတကောင်းမွန်စွာထိမ့်သိမ်းနိုင်ဖို့ရန်ကျွန်တော်တို့ကသူတစ်ပါးဒီနဲ့ပေါင်းတင်ဆိုင်ကောင်းမွန်ရမယ်ပြီးတော့စိတ်ပိုင်းဆိုင်ရာလဲကျွန်တော်ကျမ်းမာစွာထိမ့်သိမ်းထားနိုင်ဖို့အမှန်တမ်းရည်ကြည်ပါတယ် It's important to remember, though, that as humans, our value does not change. ကဲတမ်းကြတော့လူသားတယောက်ချင်းအနေနဲ့ကျွန်တော်တို့ရဲ့တန်ဖိုးတွေပြောင်းလဲခြင်းမရှိပါဘူး No matter what people say about us, we are still important. လူတွေကဘယ်လိုပဲပြောနေပလေစေကျွန်တော်တို့ကတန်ဖိုးအနေနဲ့ပေါ့နော်အမြဲတမ်းရှိနေပါတယ် And even though the world around us changes, our value will never change. ဒီပတ်ဝန်းကျင်ဘယ်လောက်ပဲပြောင်းကျွန်တော်တို့မိမိရဲ့တန်ဖိုးဒီဘယ်တော့မှပြောင်းလဲခြင်းမရှိပါ But as we all know, sometimes that's hard to believe and we don't feel good about ourselves. ဒါပေမဲ့လည်းအဲ့ဒီမပြောင်းလဲတဲ့တန်ဖိုးရှိတယ်ဆိုတာယုံကြည်ဖို့ရန်ခက်ခဲတယ် So I wanted to share with you 3 ways that therapists talk about increasing your self-worth. တော့မိမိရဲ့တန်ဖိုးကိုမြင့်တင်ဖို့ရန်ပေါ့နော်ကျွန်တော်ဘယ်လိုလုပ်ရမလဲဆိုတော့ကျွန်တော်ဒီစိတ်ပညာရှင်အတယောက်အနေနဲ့ကျွန်တော်အချက် 3 ချက်နဲ့ပြောချင်ပါတယ် So the first one is to identify your skills and to grow them. မိမိအသက်ဆွမ်းတွေကိုသိရမယ်အဲ့ဒါတွေကိုတိုးတက်အောင်မြင့်တင်ပေးရမှာဖြစ်ပါတယ် Maybe you're someone who is really good at sports, or maybe you are really good at art. လူတွေကကျွန်တော်အားကစားမရန်တော်တယ်တချို့တွေကတော့ဒီလက်မှုမှာရန်တော်မယ် Whatever it is, find a skill you're good at and develop it. ဘယ်လိုပဲဖြစ်ဖြစ်ကိုပဲပိုင်းဆိုင်ရာမှာကျွမ်းကျင်မှုရှိတယ်လဲဆိုတာပေါ်ထုတ်ပြီးတော့အဲ့ဒါကိုပွားများအောင်တိုးတက်အောင်လုပ်ရမှာဖြစ်တယ် The second tip is to be kind to yourself. ဒုတိယအချက်ကတော့မိမိကိုဂရုစိုက်ကိုပဲပြောရမှာပါနော် Sometimes when we don't feel good about ourselves, we may have thoughts about ourselves that are really unkind. ဒါလီကိုဘောနော်ယူဆမှုကမကောင်းဘူးအဲ့လိုမျိုးပြတဲ့ခါမှာကိုကောင်းမွန်ကျွန်တော်တို့ဂရုမစိုက်ဘူးဘယ်လိုမပြုစု And when that happens, it's important to remember to be kind to yourself. အဲ့ဒါကြောင့်မိမိကိုစောင့်ရှောက်တတ်ဖို့မိမိကိုဂရုစိုက်တတ်ဖို့အမှန်တမ်းအရေးကြီးတယ် And tip number 3 is to surround yourself with people who love you. မိမိကိုချစ်တော်သူများနဲ့ဝိုင်းရံထားဖို့လိုပါတယ် Like I said before, the people around us can help us feel good about ourselves, or they may make us feel bad about ourselves. ပြောတယ်လို့ပဲဘေးပတ်ဝန်းကျင်မှာရှိတဲ့လူတွေကကျွန်တော်တို့ကိုနာကျင်စေနိုင်တယ်လို့ကျွန်တော်တို့ကိုတိုးတက်အောင်လဲလုပ်နိုင်တော့သူတွေဖြစ်တယ် So it's important to remember that we have people in our life who help us have high self-worth. အဲ့ဒါကြောင့်မိရဲ့တန်ဖိုးကိုမြင့်တင်ပေးနိုင်တော့လူဒီနဲ့ကျွန်တော်တို့ပေါင်းတင်ဆက်ဆံဝိုင်းရံထားဖို့အမှန်တမ်းအရေးကြီးတယ်နော် And even though these tips may be helpful, they're not how I have found my high self-worth. ဒီအချက် 3 ချက်ကလည်းပဲအမှန်တမ်းပေါ့နော်ရေးပါပြီးတော့အသုံးတဲ့တဲ့အရာအချက်တွေဖြစ်ပေမဲ့လည်းတခါတည်းကျွန်တော်ကဒီအရာတွေတော့မလုံလောက်ဘူးတော့ကိုတန်ဖိုးတွေမြင့်တင်ပေးနိုင်တယ်လို့မထင်တဲ့အချိန်တွေရှိတယ် I have skills that I'm not always very good at. နော်မှာတိကျွမ်းကျင်မှုမရှိတဲ့အသက်ဆွမ်းတွေရှိတယ် It's impossible for me to always be kind to myself. မြေရမိမိကိုဂရုစိုက်ရှောင်းရှောက်တတ်ဖို့ရန်ကျွန်တော်မတတ်နိုင်ဘူး And even the people who love me let me down from time to time. ဘာခါတလေဆိုရင်ပေါ့နော်ကျွန်တော်ကိုချစ်ပါတယ်လို့ထင်တဲ့လူတွေကကျွန်တော်ကိုချုံချတယ် So for me, I believe that my self-worth comes from the Creator God. ကျွန်တော်တွေ့တော့ပေါ့နော်ကျွန်တော်ရဲ့တန်ဖိုးတွေကျွန်တော်ကိုဖန်ဆင်းတော့အရှင်ဘုရားရှင်သခင်ထားကနေလာတယ်လို့ကျွန်တော်ယုံကြည်တယ်
So I follow the Creator God, and because of that, I believe that we are all created by God. ကျွန်တော်အနေနဲ့တော့ကျွန်တော်ဒီဖန်ဆင်းသောအရှင်ဖခင်ကိုယုံကြည်တဲ့အတွက်ကြောင့်ပေါ့နော်သူကကျွန်တော်ကိုဖန်ဆင်းတယ်လို့ကျွန်တော်ယုံကြည်တယ် I believe that no matter what I have done, God loves me. ကျွန်တော်ဘယ်လိုပဲလုပ်ခဲ့ဖခင်ကချစ်နေသေးတယ်ဆိုတာကျွန်တော်ယုံကြည်တယ် And I believe that the Creator God is with me no matter what happens, and that His love for me will never change. ဘယ်အခြေအနေပဲရောက်ဖခင်သခင်အတူရှိတယ်သူ့ရဲ့ချစ်ချင်းမေတ္တာဘယ်တော့မှမပြောင်းလဲဘူးပါနော် And when I remember these things, this helps me feel better about myself because I know that God loves me and I'm valuable because of Him. ဖခင်ရဲ့ဖန်ဆင်းတော့သူဖြစ်တဲ့အတွက်ကြောင့်ကျွန်တော်ဘယ်လိုအခြေအနေပဲရောက်ဘယ်လိုပဲဖြစ်ကျွန်တော်သူ့ရဲ့စကားမှာနှုတ်ထွက်စကားမှာကျွန်တော်အများအားယုံကြည်မှုရှိတယ် And I wanted to share that with you all because it's very important to me. ဒီကြောင်းရာကိုကျွန်တော်အားလုံးကိုပြောပြချင်တယ်ဘာဖြစ်လို့လဲဆိုတော့ဒါကျွန်တော်အတွက်ဆိုရင်တော့အမြဲတမ်းရည်ကြည်လို့ပါ So in conclusion, I will leave you with 4 things to think about. တော့အဆုံးသတ်ဖို့အနေနဲ့ပေါ့နော်အချက် 4 ချက်နဲ့ကျွန်တော်အားလုံးကိုနှုတ်ဆက်ချင်တယ် So first, think about whether you feel like you have high self-worth or low self-worth. Self-worth. ပထမဦးဆုံးကတော့မိမိကိုသုံးသပ်ကြည့်ပါကိုတန်ဖိုးရှိတယ်လို့သတ်မှတ်တာမြင့်သလားနှိမ့်သလားပေါ့နော် Look for ways that your self-worth may be affecting your life. ပြီးတော့ဒုတိယအချက်အနေနဲ့မိမိကိုမြင်ချင်းပေါ့နော်အမြင့်ကိုတန်ဖိုးကြီးတယ်လို့မြင်တန်ဖိုးနည်းတယ်လို့မြင်အဲ့ဒါကမိမိရဲ့ဘဝကိုဘယ်လောက်ထိခိုက်နေတာစီမှုရှိတယ်လဲအဲ့ဒါစဉ်းစားကြည့်တယ် Think about where you get your feelings of self-worth. မိမိဒီတန်ဖိုးရှိတယ်မရှိဘူးဆိုတဲ့ຢာဖန်ဆာချက်ကိုဘယ်အရာကနေတတ်မှတ်တယ်လဲဘယ်အရာနဲ့ရတယ်လဲဆိုတာစဉ်းစားကြည့်ပါ And the last one would be find ways to grow your feelings of self-worth. နောက်ဆုံးအချက်ကတော့မိမိရဲ့တန်ဖိုးရှိခြင်းခံစားချက်ကိုပေါ့နော်ကျွန်တော်မြင့်တင်ဖို့ရန်ဖြစ်ပါတယ် So thank you all for listening to my presentation. ကျွန်တော်ရဲ့တင်ပြချက်ကိုနားထောင်ပေးတဲ့အတွက်ကြောင့်အားလုံးကိုကျေးဇူးတင်ပါတယ်